ဒီဖျားចောင်းကြီးကိုဂျိုသားတွေကတိဆောက်ပေးခဲ့တာလို့လူတွေကထင်နေကြတယ်။အိန္ဒိယနိုင်ငံဟာရှေးရခိုင်ကလေးကကမ္ဘာပေါ်မှာအတွတ်တဆုံလူမှုအဖွဲ့အစည်းတွေထဲကတစ်ခုဖြစ်ပါတယ်။ယဉ်ကျေးမှုနဲ့ပြည်သူ့ကအမွေအနှစ်တွေပေါ်များတဲ့အိန္ဒိယနိုင်ငံမှာကြီးမားတဲ့ဂူရီကိုကိုလိုနီခေတ်ကတည်းကအရှာဖွေတွေ့ရှိခဲ့ပါတယ်။ဂူရီကရှေးရစုကလက်ရာတွေဖြစ်ပြီးကျောက်တုံးကြီးတွေကလည်းထွန်းထွတ်ထားတဲ့ပြည်သူ့ကလက်ရာတွေဖြစ်ကြပါတယ်။ဂူရီတဲကနံပါတ်16ကတော့အရှင်ရှိပါကိုကိုးကွယ်ဝတ်ပြုတဲ့ကိုင်လက်စ်ဖျားကျောင်းဖြစ်ပါတယ်။ဖျားကြောင်ကြီးတစ်ခုလုံးကကျောက်တုံးကြီးတုံးထဲကိုအသေးစိတ်ထွေပြီးပုံဖော်ထားတာဖြစ်တဲ့အတွက်အိန္ဒိယလူမှုအဖွဲ့အစည်းရဲ့အစစ်မြင့်ဆုံးပြည်သူ့ကလက်ရာတွေထဲကတစ်ခုလို့ဆိုနိုင်ပါတယ်။ဒါပေမဲ့အဲ့ဒီဖျားကြောင်ကြီးကရှေးဦးလူသားတွေတိဆောက်ခဲ့တာဖြစ်နိုင်ပါမလားဆိုတဲ့မိကွန်းနေရှိလာပါတယ်။ရှေးကကိရိယာပစ္စည်းတွေနဲ့ဒီလိုအသေးစိတ်ကြတဲ့လက်ရာတွေကိုကျောက်တုံးကြီးပေါ်မှာထွန်းထွေးဖို့ဆိုတာကမဖြစ်နိုင်ဘူးလို့လည်းလူတချို့ကယူဆနေကြပါတယ်။ဒီနေ့ဗီဒီယိုထဲမှာတော့အလော်ရာဂူရီနဲ့ကန်နက်ချတ်ဖျားကြောင်ကြီးအကြောင်းကိုဖော်ပြပေးသွားမှာဖြစ်ပါတယ်။ဖျားကြောင်ကြီးပါဝင်ဂူရီကိုဘသူတိဆောက်ခဲ့တာလဲတကယ်ပဲဂျိုသားတွေတိဆောက်ခဲ့တာလားဂူရီကိုဘသူကရှာတွေ့ခဲ့တာလဲစာရာတွေကိုသိချင်နေဆိုရင်တော့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါအောင်နော်အိန္ဒိယနိုင်ငံရဲ့ယဉ်ကျေးမှုကအလွန်ကိုရှေးချတဲ့ယဉ်ကျေးမှုတစ်ခုဖြစ်ပါတယ်အိန္ဒိယနိုင်ငံရဲ့လူအဖွဲ့အစည်းဟာအနည်းဆုံး25,000လောက်တက်တန်းရှိနေပြီဖြစ်ပါတယ်အိန္ဒိယနိုင်ငံအလော်ရာကိုရမ်းမှာရှိတဲ့ယဉ်သက်ရှုမှုဖွယ်ကောင်းတဲ့ Kailas ဖျားကြောင်ကြီးဟာကမ္ဘာမြေပေါ်ကလူသားတွေအတွက်လက်နဲ့ကြောက်တုံးကြီးတုံးကနေထွန်းထွတ်ထားတယ်ဆိုတာဖြစ်နိုင်ပါမလားလို့တွေးဆစရာဖြစ်ပါတယ်ဖျားကြောင်ထဲမှာကြံနေခဲ့တဲ့တင်ငယ်ကြတွေမှာအရှင်နတ်ဖျားရှိပါရဲ့ရုပ်ပုံကိုရှာတွေ့ခဲ့ပါတယ်။ရှေးချပြီးအောင်ဆရာကောင်းတဲ့ပြည်သူကလက်ရာတွေကိုရှေးရစုနှစ်လောက်တုန်းကရာရှာကူတာမင်းဆက်ရဲ့ဘုရင်ခရစ်ရှနာနာလက်ထက်မှာတိစောက်ခဲ့တာဖြစ်ပါတယ်။ဒီဖျားကြောင်ကြီးဟာကြီးမားတဲ့ယင်းနှိမ့်မြုံနှံမှုအနုပညာဆွမ်းလူသားတွေရဲ့မဖြစ်နိုင်လောက်တဲ့အင်ဂျင်နီယာစွမ်းရည်တွေကိုမှတ်မိစေနိုင်မဲ့အထိမ့်မဲ့နေရာတစ်ခုဖြစ်ပါတယ်။ကမ္ဘာပေါ်ကအေးအမအဆောက်အဦတွေနဲ့ပတ်သက်လိုက်လူတွေဟာဘေးအလိဖြစ်ကုန်ကြပါတယ်။အဲ့ဒီလောက်အထိကြီးမားတဲ့အဆောက်အဦတွေကိုဘယ်လိုတိစောက်ခဲ့ကြသလဲဆိုတာလည်းတိတိကျကျနားမလည်နိုင်ကြပါဘူး။ကျောက်သားကိုအသေးစိတ်ထွန်းထွတ်ထားတဲ့လက်ရာတွေနဲ့ကြီးမားတဲ့ရွယ်အစားကြီးကြောင့်ခိုင်လက်စ်ဖျားကြောင့်ညာရှင်အောင်ဤပညာတွေနဲ့ပဲတိဆောက်ထားခဲ့တာလား။ဒါမှမဟုတ်ကမ္ဘာပေါ်ကမဟုတ်တဲ့အစစ်မြေလူမှုအဖွဲ့အစည်းတွေရဲ့အကူအညီနဲ့တိဆောက်ထားသလားဆိုတာကအငင်းပွားပွဲဖြစ်စေပါတယ်။လူများစုကတော့ကမ္ဘာပေါ်ကမဟုတ်တဲ့တခြားသောဂျူကတက်ရှိတွေတိဆောက်ထားတာဖြစ်နိုင်တယ်လို့သတ်မှတ်ထားကြပါတယ်။ဟုတ်တယ်မဟုတ်ဘူးဆိုတာကတော့ဘယ်သူကမှသိချမသိနိုင်ကြပါဘူး။မဟာရာရှာမိတောင်ချော်နဲ့ချော်တောင်နှင်းတွေမှာအလော်ရာဂူရီကိုရှုပ်ထွေးလာတဲ့ပုံစံတွေနဲ့ထွန်းထွတ်ထားကြပါတယ်။ဒီဂူရီကအိန္ဒိယရဲ့ရှေးအောက်ပြည်သူကအံ့ဖွယ်လေးဖြစ်ကြပါတယ်။ AD 600ကနေ1000အတွင်းသက်တမ်းရှိနေခဲ့တဲ့ဒီဂူရီထဲမှာဗုဒ္ဓဘာသာ၊ဟိန္ဒူဘာသာ၊ဂျိန်းဘာသာဝင်ယဉ်ကျေးမှုတွေအစုံထည့်သွင်းထားတာကိုတွေ့နိုင်ပါတယ်။အဲ့ဒီဂူရီထဲမှာပါဂူနံပါတ်16လို့ခေါ်တဲ့ကိုင်နက်စ်ဖျားကျောင်းကတော့ကျက်တဲ့အရှိဆုံးနဲ့အကျော်အစားဆုံးဖြစ်ပါတယ်။တမန်အရာတော့ဘရက်လို့လည်းခေါ်ခဲ့ကြပါတယ်။ဖျားကြောင်ကြီးရဲ့ဒီနေရာဟာရှီယောင်အိန္ဒိယတောင်မြောက်ကုန်သွယ်ရေးလမ်းမကြီးပေါ်မှာတည်ရှိနေပါတယ်။အဲ့ဒီအတွက်ဖျားကြောင်ကြီးတုတ်တက်ဖွံ့ဖြိုးရေးအတွက်ကုန်သွယ်ရေးလမ်းကြီးကအရေးပါတဲ့နေရာကနေပတ်ဝန်းကျင်ခဲ့မယ်ဆိုတာကတော့သိကြပါတယ်။ကန်လက်စ်ဖျားကြောင်ကကျောက်တုံးတုံးထဲကနေထွန်းထွတ်ထားတဲ့ကမ္ဘာအကြီးဆုံးပြည်သူ့ကလက်ရာတစ်ခုဖြစ်ပါတယ်။ရှေးရာစုနှစ်ရဲ့အံ့ဩဖွယ်ပြည်သူ့ကလက်ရာကြီးရဲ့အနည်းပညာအစွမ်းတွေကိုပြတ်တတ်ထားတဲ့ပြပွဲကြီးတစ်ခုလိုပဲဖြစ်ပါတယ်။ဒီဖျားကြောင်ကြီးကတိစောက်ထားတယ်ဆိုတာထက်ထွန်းထွတ်ထားတယ်လို့ဆိုရင်ပို့ပြီးတော့မှန်နိုင်ပါတယ်။ကျောက်တုံးအကြီးကြီးတုံးကိုအပေါ်ကနေအောက်ကိုထွန်းထွတ်ဖို့ဆိုတာကကြီးမားတဲ့စီစဉ်ချမှုအကောင့်တဲ့ဖော်ခြင်းတွေလိုအပ်ပါတယ်။ဖျားကြောင်ကြီးကိုကြည့်လိုက်တာနဲ့ဖန်တီးထားတဲ့သူတွေရဲ့ကြီးမားတဲ့လုံဆောင်နိုင်စွမ်းတွေကိုတွေ့မြင်နိုင်ပါတယ်။အလော်ရာဂရိတ်အကြောင်းကိုဆက်မပြောခင်မှာတကယ်လို့ပရိသတ်ကြီးတို့အနေနဲ့ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရင်တော့ကျွန်တော်တို့ Talk Entertainment ကို Like and Share လေးလုပ်ခဲ့ပြီးဖို့တောင်းဆိုလိုက်ရပါတယ်။ကမ္ဘာကြီးရဲ့အတိတ်ကာလမှာရှင်းမပြနိုင်တဲ့ကိစ္စတွေရှိနေပါတယ်။အခုလက်ရှိကာလမှာအတိတ်အကြောင်းကိုလူတွေကလက်ခံထားတဲ့ပုံစံနဲ့ဆိုရင်ရှင်းမပြနိုင်သေးတဲ့ရှင်းအောင်အကြောင်းအရာတွေအများကြီးရှိနေပါတယ်။ဘုရင်မြတ်ခရစ်နာရဲ့အားပေးမြောက်စမ်းမှုနဲ့ဘုရားကျောင်းကြီးကရှေ့ရာစုအလယ်ပိုင်းမှာပြီးဆုံးသွားခဲ့ပါတယ်။ဘုရင်ခရစ်နာဒါမှမဟုတ်ခရစ်နာရာဂျနာဟာအရှင်ရှိပါရဲ့ဒဏ္ဍာရီလားနတ်တောင်ဖြစ်တဲ့ကိုင်လစ်တောင်ကိုယူမှန်ပြီးကိုင်လစ်ဘုရားကျောင်းကိုဖန်တီးထားခဲ့တာဖြစ်ပါတယ်။ဘုရားကျောင်းကြီးကဘုရားရှိခိုးရနေရာဖြစ်တာမကဘဲရာစတာဂူတာရဲ့အနုပညာများအတုခိုးနိုင်စွမ်းကိုလည်းတရုတ်ဖော်ပြထားတာဖြစ်ပါတယ်။အိန္ဒိယနိုင်ငံကိုဗြိတိရှ်တွေသိမ်းပိုက်ခဲ့တဲ့ကိုလိုနီကာလတွေမှာအင်္ဂလိပ်အရာရှိတွေကအာလယတ်တွေမှာအိန္ဒိယနိုင်ငံတွင်းစွန့်စားကန်ထွက်ကာစူဇန်ရှာပိုရီတွေလုပ်လို့ရှိကြပါတယ်။လေးလာရေးခီထွက်ကြတဲ့တစ်ခါမှာတော့မဟာရာရှာဒေသကစိန်လန်းနေတဲ့အသည့်အနံမင်းနေနဲ့ဖုံးဖွဲ့ထားတဲ့အလော်ရာဂူတွေကိုအင်္ဂလိပ်တွေကရှာတွေ့သွားကြပါတယ်။အိန္ဒိယနိုင်ငံရဲ့အထူးကြဆိုပြီးသူကဆန်ရန်ရှာပွေတွေ့ရှိမှုကြီးတစ်ခုလည်းဖြစ်ခဲ့ပါတယ်။1819ခုနှစ်မှာတော့ကပ္ပတိန်ဂျိုစမင်အဖွဲ့ကရေခင်းအတိုင်းရှိနေတဲ့ထိန်းသိမ်းစောက်လျှောက်ထားသလိုအကောင့်တန်းရှိနေတဲ့မထီမတွေ့ရသေးတဲ့ဂူတွေကိုမတော်တဆရှာဖွေတွေ့ရှိခဲ့ကြပါတယ်။ကပ္ပတိန်ဂျွန်းတို့ရှာဖွေတွေ့ရှိခဲ့ရတာကပြောက်ဝဲနေတဲ့နေရာတစ်ခုကိုဖော်ထုတ်လိုက်အောင်လို့မကဘဲအိန္ဒိယနိုင်ငံရဲ့ကြောဝါပြီးရှေးကျန်လွန်လာတဲ့လူအဖွဲ့အစည်းကိုတလွှာချင်းပြန်ခွာချလိုက်တာဖြစ်ပါတယ်။အိန္ဒိယရှေးဟောင်းလူအဖွဲ့အစည်းကဥရောပသားတွေကိုလိုနီလာမပြုတ်ကြခင်ကတည်းကတိုးတက်စီကားနေခဲ့တာဖြစ်ပါတယ်။
ဂျွန်စမစ်ဟာကိုရီးယားကိုဝင်လိုက်တဲ့အချိန်မှာအိန္ဒိယနိုင်ငံရဲ့အကြိတ်ကခန်းနာကြီးကျယ်မှုတွေကိုမျက်ဝါးတင်တင်မြင်တွေ့ခဲ့ရပါတယ်။သမိုင်းဆိုင်ရာရှုပ်ထွေးမှုတွေနက်နဲမှုတွေကိုဖော်ညွှန်းနေတဲ့အကောင့်ပကတိအတိုင်းကြန့်ရှိနေသေးတဲ့ယဉ်ကျေးမှုဆိုင်ရာအမွေအနှစ်တွေကိုစမစ်ကတွေ့ရှိခဲ့ရတာဖြစ်ပါတယ်။ကပတိန်စမစ်ကသူရှာတွေ့ခဲ့တာကိုမှတ်ညံနေအဖြစ်သိမ်းဆည်းထားမဲ့လူတစ်ယောက်မဟုတ်ခဲ့ပါဘူး။စမစ်ကအခုအမှတ်30တိုင်တိုင်ပေါ်မှာသူ့နာမည်နဲ့ရှာတွေ့ခဲ့တဲ့ရက်စွဲကိုရေးထိုးခဲ့ပါတယ်။အခုကမှတော့စမစ်ရေးထိုးခဲ့တဲ့သူ့နာမည်ကသမိုင်းဝင်လက်တန်းချင်းဆိုပြီးလူတိုင်းကအမြင်ကတ်တာကိုခံနေရပါတယ်။အဲ့ဒီအချိန်တုန်းကတော့အခုလိုနာမည်တွေထိုးပြီးမှတ်တမ်းတင်ကြတာကစူဆန်လီလာတို့ကလုပ်လို့ရှိတဲ့အရာတွေဖြစ်ပါတယ်။နေရာတစ်ခုခုအစ်စ်တွေ့တဲ့အခါကိုရန်ရောက်ရှိခဲ့တဲ့ဆိုပြီးမှတ်တမ်းချန်ထားခဲ့ကြခြင်းတဲ့သဘောဖြစ်ပါတယ်။အခုခေတ်မှာတော့စမစ်ရေးထိုးထားခဲ့တဲ့နာမည်ဟာဥရောပသားတွေရှာဖွေတွေ့ရှိခဲ့တဲ့နေရာကိုမှတ်သားထားတဲ့အမှတ်တစ်ခုဖြစ်နေပေမဲ့ရှီယာအမွေနစ်ကိုထိန်းသိမ်းစောင့်ရှောက်ခြင်းနဲ့ကိုလိုနီနယ်ချက်တွေရဲ့အမှတ်သားမှတ်တက်ကြတဲ့သမိုင်းဝင်လက်ကမိမှုတွေကြောင့်ညှဉ်းပန်းဆွေးနွေးရတဲ့ခေါင်းစဉ်တစ်ခုဖြစ်နေပါတယ်။စမစ်ကစခဲ့တဲ့မတော်တဆတွေ့ရှိမှုအပြီးမှာအလော်ရာဂူရီကိုစစ်ဝင်စားသွားကြပြီးတော့အင်္ဂလိပ်တွေကနောက်ထပ်စနစ်တကျစူးစမ်းရှာဖွေမှုတွေလုပ်ခဲ့ကြပါဗျ။1862ခုနှစ်မှာတည်ထောင်ခဲ့တဲ့အိန္ဒိယနိုင်ငံပြည်သူကစစ်တမ်းအဖွဲ့ကကြီးမားလာတဲ့တမိုင်းဝင်နေရာကြီးကိုထိန်းသိမ်းစောင့်ရှောက်ကာဆက်လက်တူဖော်ကြဖို့တောင်းဝန်ယူခဲ့ကြပါဗျ။ပြည်သူကအဖွဲ့ကြီးရဲ့ကြိုးပမ်းအထောက်အမူဟာရှီယန်အမွေနစ်ဂူရီရဲ့ကြံ့ခိုင်မှုနဲ့တမိုင်းဆိုင်ရာအချက်လက်တွေတိတိကျကျဖြစ်ဖို့အတွက်ထိန်းသိမ်းကြတဲ့နေရာမှာအများကြီးအရေးပါခဲ့ပါဗျ။အဲ့ဒီအချိန်မှာတိုးဝလာတဲ့ခီးသွားတွေများလာပြီးမြင်အသေးစိတ်လေးလာမှုတွေနဲ့မှတ်တမ်းတင်နိုင်ရေးကြိုးပမ်းမှုတွေကြောင့်ဗီတုကာဘွဲဟာအချိန်မလောက်တဲ့ဖိအားကိုခံစားခဲ့ရပါတယ်။အလော်ရာဂူရီအပါအဝင်ကိုင်လက်စ်ဖိအားအကြောင်းကြီးကကြီးစေခန်းထားလာတဲ့ဗီတုကာလက်ရာတွေဖြစ်နေပြီးမြင်အဖြေရှာလို့မရတဲ့အကြောင်းတွေကြောင့်ကဘာပေါ်ကလူတွေတိဆောက်ထားတာမဖြစ်နိုင်ဘူးလို့လူတချို့ကသတ်မှတ်နေကြပါတယ်။မြန်မာနိုင်ငံမှာလည်းကြောက်တုံးကြီးတွေကနေထွန်းထုတ်ထားတဲ့အစာအုပ်တွေဖိအားတွေကိုတည်တဲ့ဆိုပြီးကိုမမပြန်လည်ညှပ်ဝေးပေးသွားကြပါအောင်နော်။အစောဒီကြည့်ပြီးတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးများကြီးတင်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါမယ်ရှင်။